ဒီနေ့ဒီအချိန်ခါမှာငွေအရင်းကြီးထက်ကျွန်တော်တို့ဘာအရင်းကြီးလိုတာလဲညံအရင်းကြီးလူအရင်းကြီးလိုတယ်ဘာလို့အဲ့စကားတွေပြောလဲဆိုတော့သူများပျော်နေတဲ့အချိန်မှာကျွန်တော်တို့ကအလုံးလုံးနေရတာသူများနားတဲ့အချိန်မှာအလုံးလုံးနေရတာအဲ့တော့အောင်မြင်တဲ့သူတိုင်းကဘာပေါ်မှာတကယ်အရင်းကြီးပါတယ်လွယ်လွယ်နဲ့ရတာတော့မဟုတ်ဘူးဒီထဲမှာဟာငါဘာမှမရှိဘူး ကျွန်တော်ဘဝတဲ့ဒီထဲမှာဆိုးတဲ့လူကျွန်တော်တယောက်မှမပါဘူးတဲ့ဖုန်းเจ้าမှာကတ်နေလောက်တဲ့အစဉ်တယောက်မှမပါဘူးဒါပေမဲ့ကျွန်တော်ဒီဘဝနေပြီဒီလိုရုံးကန်နေဆိုတာကျွန်တော်တို့ခုနစောစောကပြောသလိုပဲဒါလေးတော့ပြောကြည့်ရမယ်နီးပညာကပထမဒါလေးတော့ပြောကြည့်ပါနီးပညာကပထမကံဆိုဒီကတန်ပညာကံဆိုဒီကတန်ပညာကြိုးစားခြင်းကအဓိက ထိတ်ဆုံးကိုရောက်ဖို့ရအတွက်ကကျွန်တော်တို့ဒီထဲမှာအားလုံးကလာတဲ့လူတွေအားလုံးကနီးပညာလာရှာတာလားကျွန်တော်တို့တကယ်ကိုကကာယနဲ့လုပ်ဖို့လာတာလားနံပါတ်1ပဲတတိယဖြစ်ရင်နီးပညာရအောင်ရှာမယ်ဟုတ်တယ်နော်နီးပညာပထမကံဆိုတာကကိုလုပ်တဲ့အလုပ်ကိုပြောနေတာအဲ့တော့ကျွန်တော်တငယ်ချင်းနေစုံတဲ့အခါမှာမင်းသိကံကောင်းတာပဲကွာဟာတငယ်ချင်းမင်းဘယ်လိုပြောလိုက်တာလဲပေါ့ ဒီကောင်အရက်တော့ဖဲရိုက်နေတဲ့ကောင်ကတိမင်းတတိပြစ်သွားပြီမင်းသိကံကောင်းနဲ့ငါဒီစကားလုံးနားတယ်ကွာလို့ငါညစ်သွေးရံတရားမဲ့အေးရတာလို့မင်းနားတဲ့အချိန်မှာမင်းကတငယ်ချင်းကအရက်တော့ဖဲရိုက်နေတဲ့ကောင်ကငါ့ကိုကံကောင်းနေပြောတာဒါကြောင့်မလို့ကျွန်တော်တို့ကထမ်းတက်သမားလို့ပဲဒီကနေ့အချိန်အထိအပေါ်တာတက်နေတာကိုကိုကိုဘာမှမသိသေးဘူးဟုတ်ပြီနော်အဲ့ဒါကြောင့်မလို့ကံဆိုဒီကနီးပညာက ပထမကံဆိုဒီကကြိုးစားခြင်းအဓိကโอเคပါကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်အခုကြီးခုလိုပြောပြသွားတဲ့အပိုင်းမှာနီးပညာတွေဆိုတာအရင်ရေးကြည့်ပါတယ်အဲ့တော့ဦးအောင်တို့ခေါက်ရိုက်တဲ့ခါကျတော့ဗာယမီဦးအောင်ထုတ်ကပါပြောလဲဆိုတော့ဦးအောင်ကခေါက်တံပင်းတုပ်အဟောင်းလေးတွေကင်တဲ့ခါကျတော့သူကခေါက်တံတွေကောက်ကြည့်ပြီးတော့ အောင်ကြီးရတဲ့မင်းပတ်စံလေးရှိတယ်ကွာတဲ့မင်းသူခေါက်တံအဟောင်းတွေဘာလို့ကင်တာလဲအာခင်ဗျပတ်စံနဲ့ပြေးဝေးရတာဗျဒါခင်ဗျလက်ဆောင်ပေးမှလားမင်းကွာတဲ့ဒါတော့ချမ်းသာတာဘာညာပေါ့ခေါက်သမားချင်းချင်းပြောကြတာဘာမှတ်ထားအောင်ကြီးရတဲ့လောကမှာမင်းအခုအမေရိကန်ကိုလူတိုင်းနိုင်ငံတိုင်းဘာလို့ကြောက်တာလဲသိလားအမေရိကန်နဲ့ငါတို့နဲ့အဝေးကြီးကွာတဲ့အဲဘာလို့ကြောက်တာလဲပြောရင်နီးပညာနီးစ
ပေါ်နေပြီတဲ့မင်းရှင်းဟောင်းတို့ကြီးကိုင်းနေတနေ့တနေ့မင်းခေါင်းရှုံးမှာနဲ့ခေါင်းတန်ဖို့နဲ့အတွက်ကြီးမကြည့်ဘူးပေါ့အဲ့တော့အဲ့မှာနေဦးအောင်တွေးကြည့်တာဩဒီစနစ်ဆိုတာဆရာဦးအောင်သင်ပြောသလိုပေါ့ခေတ်ကဘယ်လောက်ပြောင်းလာလဲဆိုရင်အမေရိကန်ကနေပြီးတော့ဗမာပြည်ကိုဟာလာမတ်ပုံနေမတ်အဲ့နံပါတ်ဘယ်လောက်ဆိုဟိုကနေပြီးတော့ချိန်ပြီးလမ်းထူလိုက်မယ်အဲ့ဒါနီးစနစ်ပ
အဲ့တော့နီးပညာဆိုတဲ့အခုဤပြောတဲ့ဒီစနစ်ကမြန်မာမှာအရေးကြီးပါတယ်အခုကိုကြီးရဲ့သဘင်ညဆိုင်မှာဆိုရင်၃စားရှိအောက်ထပ်မှာညှရင်တစ်စီးအပေါ်ထပ်မှာအေယာကွန်ကညှရင်တစ်စီးအဲ့ဒီအေယာကွန်ကရဲ့နောက်ကဘူယာမီကမ်းမှာညှရင်တစ်စီးဒါပေမဲ့လူတိုင်းကိုထိုင်ဖို့အတွက်အောက်ထပ်မှာပလတ်စတစ်ကုန်ခင်းပေးတာလေအပေါ်ထဲရောက်ရင်ဒီလိုဆိုပါဟိုထဲကျတော့သူ့ရဲ့ကောင်းတယ်ကျွန်းဆ
ုံးနေပါတက်ထားတော့သိင်းဝင်စပင်ညဆိုင်ဆိုတာသဘင်တူပြီးတာပဲကွာလို့ဆိုတော့ကိုလူဟန်အဖေမဟုတ်ဘူးပြရတယ်ခင်သိင်းဝင်သွားညဆိုင်မှာကွာလို့သဘင်တူပြီးတာပဲဆိုလာလမ်းမှာဆိုဒီကောင်ခေါ်တော့လိုက်သွားဟာအေယာကုန်းနေစစနနာဆိုတော့ကိုကသဘင်ညက်တဲ့တန်ဘူးပေးနိုင်တယ်လေပတ်စံသုံးနိုင်တော့ဒီသဘင်ညက်ပြီးတဲ့အခါမှာဘာထူးလဲပြောရင်သူကကောင်းလေမျက်နှာနာလာပြီးပရိသားပြဟဲ့ဟောဘာလုပ်တာလဲပုတ်ဘူးဆရာတဲ့ဒါအစ်စ်ဖြစ်ကြောင်းကြတာအမှပက်ကင်လေးခွာကိုရှိအေးဟုတ်ပါပြီတိဟပ်ပြီးတဲ့ကဂုံလေးနှိပ်ပြီးဆရာခေါင်းလျှော်အောင်မလားအတပက်ကလေးကအစ်စ်ပါဟာနည်းနည်းကိုတားရလာတာပေါ့နော်ကိုကဘာပဲပြောကို22လမ်းတွေးတဲ့ထိုင်ခေါင်းထိုးပြီးတော့မင်းမပြီးပြီးတဲ့ဘဝကနေပြီးရင်နှိပ်နေပြီးနောက်တစ်ခါကြည့်ပါဦးဗျဘယ်ဟာမဆိုးဘူးပါနော်အေးချမ်းချမ်းလေးဆိုတော့ဩသပင်ညက်ပြီးတော့ကိုသိန်းဝင်းချီကျူးတာတဲ့ငါပါရမလဲစဉ်းစားသပင်တကောင်းညက်တာမှာ1500
ตู้ตะเป็นเนี่ยตูเนี่ยตะวัดสีควยตูย่ายตะทองชื่อหยาเออแล้วทะเบียนตะกองญาตตะนาอีกวยจาเตียกงตูฟูลีไปทาง้าชวยใส่พงเสร็จเดอองตมาดิชวยใส่แล้วโอเคไม่ใช่ป่ะชวยตะจาตาบลาวเราตะลาวจองตะลาวเวบาเลยอุ๊กก็ท้าบ่าเราจองซี้ตะจาตาต้งหนองควาเลยบ่โอเคจนเราตะเสยทาอยู่ไล่ป่ะเออพงเสร็จเดกะตะจาตาต้งหนองตูตะเสยทาอุ๊กก็บลาวเนี่ยเปล่าเลยพงเปล่าเลยนาอีบลาวจา ဝယ်ပြင်းရင်ပေါ့နော်မဝယ်ဘဲနဲ့ဈေးမိတဲ့လူရှိလဲနာတာတွေရှိသေးတာပေါ့အဲ့တော့ဥက္ကောင်းတွေးတယ်ပေါ့ကိုသိန်းဝင်းတနာကြီးခွဲလောက်သဘင်ညတ်တာထောင်900အေယာကွင်းပေးရင်ခဏလေးနဲ့ငါပတ်ဆံရတာဘာလို့အေယာကွင်းမတက်မှလဲဆိုတော့မှဥက္ကောင်းရဲ့ဆရာကြီးဆရာပြန်လာခဲ့တဲ့အောင်သမားကြီးအေယာကွင်းတက်လိုက်တာပါပဲ